မင်္ဂလာပါအခရတဲ့ဖြစ်ပါတယ်ရုံးသုံးကြောင်းသုံးနေအတွက် laptop တွေကလိုသေးလို့လား tablet တစ်လုံးကိုကျွန်တော် flagship laptop တစ်လုံးဈေးပေးဝယ်ရအောင်တန်လို့လား flagship tablet တစ်လုံးက professional use တွေအတွက်မှာဘယ်လောက်ထိများစွမ်းဆောင်ထားနိုင်ပါလဲကျွန်တော်ဒီ review လုပ်ပေးခြင်းတဲ့ tablet တစ်လုံးရှိပါတယ်အဲ့ဒါကတော့ Samsung ကနေပြီးတော့အသစ်ထွက်ရှိထားတဲ့ Samsung ရဲ့ Galaxy Tab S series ရဲ့နောက်ဆုံးမျိုးဆက်ဖြစ်တဲ့ Galaxy Tab S9 Plus ဆိုတဲ့ tablet ပဲဖြစ်ပါတယ်tablet တွေကတည်တည်တသာကြီးကို powerful ဖြစ်လာတဲ့ mobile processor တွေရဲ့တိုးတက်လာမှုတွေကြောင့်ဒီ laptop တွေရဲ့နေရာကိုအပြည့်အဝမဟုတ်ရင်တော့မှပဲဒါအနေထားတစ်ခုတည်းကိုနေရာဝင်ယူလာတော့ကျွန်တော်တွေ့ရတယ်။ဒါပေမဲ့ကျွန်တော်ဈေးနှုန်းအတူတူချင်းဆိုရင်တော့ laptop ပဲဝယ်မလား tablet ပဲဝယ်မလားမေးစရာရှိလာပါပြီ။ကျွန်တော် design လေးနဲ့စလိုက်ကြအောင်။ Galaxy Tab S9 Plus ကိုစပြီးတော့ကင်ကြည့်လိုက်မယ်ဆိုရင်ပထမဆုံး digital ထားမိမှာတော်တော်ကြီးကိုပါတယ်ဆိုတာပဲ 5.7mm အထူရှိတဲ့ဘေးပေါင်ကဒါတော်တော်လေးကိုပါတဲ့အထက်မှာပါတယ်သူရဲ့ screen size က 12.4 inches ဆိုတော့ဒါမျက်နှာပြင်ကြီးတဲ့ tablet တွေမှာဆိုရင်ဒီလိုမျိုးဘေးပေါင်ပါတယ်ဆိုရင်တခုတော့သတိထားရမယ်ဒါကွေးတာတွေပါဖြစ်တတ်တယ်သူရဲ့ design language က Tab S8 Plus တုန်းကအတိုင်းပဲသိပြီးတော့ပြောင်းလဲမှုတွေမရှိဘူး Samsung ကသူရဲ့ ecosystem ထဲမှာရှိတဲ့ device တွေကိုအခုနောက်ပိုင်းမှာ design change တာမျိုးတွေသိပြီးတော့လုံးလို့မရှိဘူးအဲ့ဒါနည်းနည်းလေးပြင်းဖို့ကောင်းတယ်လို့ကျွန်တော်ထင်တယ်အဓိက design ဘိုင်းမှာပြောင်းလဲသွားတာတော့သူရဲ့ camera ပုံစံမှာကျွန်တော်ဒီ Tab S9 မှာဆိုရင်ဒီ camera range လေးတွေကတည်တံ့ခွဲသွားတယ်နောက်ထပ်ကျွန်တော်ဒီ flashlight ကလည်းတည်တံ့ဖြစ်သွားတယ်နောက်ကျွန်တော်တို့ဒီ line လေးတွေနဲ့ S pen ထားတဲ့နေရာကတော့ဒါအရင် Tab S8 တုန်းကပုံစံတိုင်းပါပဲ aluminum frame ကို matte finish အသားနဲ့ဆိုတော့လက်ထဲမှာကန်ရတော့အဆင်ပြေပါတယ် base quality ဘိုင်းမှာဆိုရင်လည်းသူ့ရဲ့ဈေးနှုန်းနဲ့ဆိုရင်တော့မစိုးပါဘူးဒါ premium quality ဖြစ်တယ်လို့တော့ပြောလို့ရပါတယ်အရောင်အနေနဲ့ကတော့နှစ်ရောင်ရွေးချယ်လို့ရမယ်အမဲရောင်နဲ့ရွှေရောင်တွေပေါ့နှစ်ရောင်စလုံးက metal cover တွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီ texture အလှလေးတွေဗာလေးတွေတော့ပါမဟုတ်ဘူးနောက်ဘက်ကပြောင်းမယ်ကင်မရာတွေပါမယ် S pen ထားလို့ရတဲ့နေရာကျွန်တော်အားတက်ခါတဲ့တွင်းလို့ရတဲ့နေရာပါမယ်နောက်ကျွန်တော်အောက်ပေါ်ဘက်နဲ့အောက်ဘက်မှာ line လေးတွေပါတယ်အဲကျွန်တော်ဒီဘက်ဘေးပေါင်မှာကတော့ဒီဘက်မှာဆိုရင်ကျွန်တော် power button ရဲ့ volume up down ခလုတ်လေးရပါမယ်နောက်ထပ်ကျွန်တော်ဒီမှာ mic ပေါင်း2ပေါင်းနဲ့ကျွန်တော်ဒီမှာ SIM tray လေးပါမယ် 5G support တဲ့ SIM card တကတ်နဲ့ SD card တကတ်စိုက်လို့ရတယ်နောက်ကျွန်တော်တို့ဒီဘက်အောက်ဘက်မှာကတော့ keyboardတက်ဖို့အတွက် connector နဲ့နောက်ဒီမှာအချိုင်လေးနှစ်ခုပါတယ်အပေါ်ဘက်မှာကတော့ကျွန်တော် speaker 2ပေါင်းနဲ့မိုက်တစ်ပေါက်ပါပါတယ်အောက်ဘက်မှာလည်းနောက်ထပ် speaker 2ပေါက်ပါတယ် speaker စုစုပေါင်း4လုံးဆိုတော့ speaker တွေကလည်း AKG speaker တွေနဲ့လာတာဆိုတော့သူ့ရဲ့အသံထွက်ပိုင်းကတော်တော်လေးကိုမိုက်တယ်နောက်ထပ်ကတော့ကျွန်တော်အောက်ဘက်မှာအားသွင်းဖို့နဲ့တခြားသောຢာတွေချိတ်ဆက်အသုံးပြုဖို့အတွက် USB Type C ပေါက်လေးပါပါတယ်ရှေ့ဘက် screen ကတော့ Tab S9 series မှာတိုးတက်ပြောင်းလဲလာမှုတွေရှိတယ် Tab S8 မှာတော့ဆိုရင်ကျွန်တော်တို့ဒီ Super AMOLED panel တွေကိုသုံးခဲ့တယ် Tab S9 series မှာတော့ Samsung ရဲ့ Dynamic AMOLED 2.8 ဆိုတဲ့ panel ကိုပြောင်းလဲပြီးတော့အသုံးပြုလာတယ်ဆိုတော့ဘာတွေထူးခြားပြောင်းလဲသွားလဲဆိုရင်တော့ဒါဒီအမြင်အရတော့သိပြီးတော့ထူးခြားမှုတော့မရှိဘူးဒါပေမဲ့နေပြပိုင်းမှာတော့နည်းနည်းကွာသွားတော့ Tab S9 Plus မှာတော့သူရဲ့ရှေ့ဘက်မျက်နှာပြင်ကို 12.4 inches ရှိတဲ့ Dynamic AMOLED 2.8 screen ကိုသုံးထားတယ် Tab series တွေမှာဆိုရင်ဒီ Plus series ရဲ့အနေထားအတော်ပဲကျွန်တော်ဒီသူ့ရဲ့ screen အနေထားအတော်ပဲလို့ထင်တယ်ဒီ Ultra တွေရဲ့မျက်နှာပြင်ကကြတော့အရင်ကြီးတဲ့ထဲမှာပါတယ်ကျွန်တော်တည်သွားလို့လည်းသိပြီးတော့အဆင်မပြေဘူးရိုးရိုး version ကြတော့လည်းနည်းနည်းသေးနေတယ်လို့ခံစားရတယ်ဒီ Plus version ရဲ့မျက်နှာပြင်ကတော့အနေတော်ပါပဲ 120Hz refresh rate နဲ့ resolution ကတော့အရင် Tab S8 တုန်းကလိုပဲ under display fingerprint ကတော့ response တော်တော်လေးကောင်းတယ် S pen အတွက်ကတော့အရင် version နဲ့သိပြီးတော့ကျွန်တော်ကွာကားတာမရှိဘူးသူ့ကိုကတ်တဲ့ magnet ကလည်းတော်တော်လေးမြဲလာတယ်အရင်တုန်းကထက်ဆိုင် air action တွေလည်းပိုကောင်းလာတယ်အဓိကတိုးတက်သွားတာတော့သူရဲ့ latency က 2.8 millisecond အထိဖြစ်လာတယ် Tab S8 ရဲ့2ဆလောက်အထိကိုရောကျလာတယ်performance ဘိုင်းအတွက်ကတော့ဒါ Samsung ရဲ့ latest and greatest chip ဖြစ်တဲ့ Snapdragon 8 Gen 2 chip ကိုသုံးပေးထားတယ်ဆိုတော့ performance ဘိုင်းမှာတော့တိတ်ပြီးပြောစရာမရှိဘူး RAM အနေနဲ့ဆိုရင်လည်း 12GB အထိပါတယ် storage အနေနဲ့ဆိုရင်လည်း 512GB အထိတော့ပါတယ် dedicated SD card slot လည်းပါတယ်ဆိုတော့ဒါ storage ဘိုင်းမှာကျွန်တော်လိုထပ်ပြီးတော့စိုက်လို့ရတယ် Android tablet ထဲမှာတော့ဒါ powerful အဖြစ်ဆုံးတစ်ခုလို့ပြောလို့ရတယ် multitasking ဘိုင်းအတွက်ဆိုရင်တော်တော်လေးကိုကောင်းမွန်တယ် app တွေအများကြီးတစ်ပြိုင်နက်ဖွင့်ပြီးတော့သုံးတဲ့အခါမှာလည်းဘာပြဿနာမှမရှိဘူးဒီနေရာမှာ professional software တွေအသုံးပြုဖို့အတွက်ဆိုရင်လည်းတင့်တော်တာကိုတွေ့ရတယ် creative သမားတွေအတွက်ဒီ Android tablet တွေကရှာနေရဆိုရင်တော့ဒီကောင်ကအဆင်ပြေပါတယ်တာမန်ရုံသုံးကြောင်းသုံးအတွက်ကတော့ဒါဒီ tablet နဲ့တင်အဆင်ပြေတဲ့ laptop တွေပါတွေလုံးဝမလိုအပ်ဘူး entertainment ဘိုင်းအတွက်သုံးမယ်ဆိုရင်လည်းဒါ game source ရုပ်ရှင်ကြည့်ဖို့အတွက်ဆိုရင်အကောင်းဆုံး experience ကိုရတယ်Samsung Desk ကိုလည်း tablet ထဲမှာပဲတိုက်ရိုက်သုံးလို့ရတယ် tablet တစ်လုံးသုံးနေရတဲ့ feeling မျိုးမဟုတ်ဘဲနဲ့ PC တစ်လုံးသုံးနေရတဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ဒါ laptop အစားထိုးသုံးမယ်ဆိုရင်လည်းအဆင်ပြေပါတယ် wireless နဲ့လည်း Samsung Desk ကို monitor တွေ projector တွေပေါ်မှာတင်ပြီးတော့သုံးလို့ရတယ်ကင်မရာဘိုင်းမှာဆိုရင်လည်းကျွန်တော်အရင် series နဲ့တိတ်ပြီးတော့ကွာခြားမှုတော့မရှိဘူး13 megapixel wide main camera ကတော့အတူတူပဲ8 megapixel ultra wide camera တော့နည်းနည်းလေးတိုးတက်လာတယ် dual camera setup နဲ့ဖြစ်တဲ့ 4K
30 fps ထိ video ရိုက်လို့ရမယ် selfie camera ကတော့ဒါ landscape အနေအထားနဲ့အသုံးပြုရတော့အဆင်ပြေအောင်လို့ဒီဘေးဘက်မှာထည့်ပေးထားတယ်အရင် series တွေရဲ့12 megapixel ultra wide camera ကိုပဲပြန်ပြီးတော့သုံးပေးထားတယ် 4K 30 fps ထိကိုဒါ video ရိုက်လို့ရမယ် zoom meeting တွေ video call တွေအတွက်ကတော့လုံလောက်တဲ့ပမာဏပါပဲ Tab S9 ရဲ့နောက်ထပ်ကြိုက်တဲ့အချက်တစ်ချက်ကတော့သူ့ရဲ့ speaker ပဲ quad speaker မှာ AKG speaker တွေနဲ့အတန်ထွက်ကတော့တော်တော်လေးကိုမိုက်တယ်တော်ရုံ external speaker တွေနဲ့တောင်တာရှင်းလို့ရတယ် speaker လေးလုံးစလုံးရဲ့အတန်ထွက်က balance ဖြစ်တယ်နောက်သူ့ရဲ့ bass တန်ကောင်းကောင်းကိုလည်းခံစားလို့ရတယ်အရင် series တွေထွက်လဲတန်ထွက်ကတိတိတသားကြီးကိုပို့ပြီးတော့ကောင်းလာတယ်software ဘိုင်းမှာတော့ Android 13 base in ကိုမှာ One UI 5.1 နဲ့လာတယ် One UI တို့ရဲ့ထုံးစံအတိုင်းပဲဒါရိုးရိုးရှင်းရှင်းနဲ့တော်တော်လက်လက်ရှိတယ် battery ဘိုင်းကတော့အရင် series တွေရဲ့ battery အတိုင်းပဲကျွန်တော် charging ဘိုင်းမှာလည်းတိတ်ပြီးတော့ပြောင်းလဲတိုးတက်လာမှုတွေမရှိဘူး1090 mAh battery ကိုပဲပြန်ပြီးတော့သုံးပေးထားတယ်45 watt charging နဲ့ပြန်ပြီးအားသွင်းလို့ရမယ် normal use ဆိုရင်တော့2ရက်လောက်ကိုအေးစစ်စစ်အားခံတာကိုတွေ့ရတယ်သူက S Pen ကိုလည်းအားပြန်သွင်းပေးတယ်ပြီးရင်ကျွန်တော် Galaxy Watch 6ကိုအားပြန်သွင်းကြည့်တဲ့အခါမှာလည်း Watch 6ရဲ့0 to 100% ကိုဒီ Tab S9 Plus ရဲ့10% အောက်ပဲကုန်တယ်အဲ့ဒါလေးလည်းမစိုးဘူးသူ့ကို45 watt charging နဲ့အားပြန်သွင်းတဲ့အခါမှာတော့နည်းနည်းလေးကြာရလို့ခံစားရတယ် battery size ကြီးတာကြောင့်လည်းပါပါတယ်ကဲကောင်းတာလေးလည်းပြောပြီးပြီဆိုတော့ကျွန်တော်မကြိုက်တာလေးတစ်ချက်တော့ပြောကြည့်အောင်ဒီ tablet မှာမကောင်းတာတော်တော်လေးကိုရှားခတ်တယ်မကြိုက်တာဆိုလို့သူ့ရဲ့ဈေးပဲရှိမယ်သူ့ရဲ့ဈေးနှုန်းကတော့42သိန်း9000အထိရှိတယ်ဒီဈေးတန်းဝန်းကျင်မှာဆိုလို့ရှိရင်ကျွန်တော် Core i7 ဒါမှမဟုတ်ရင်ကျွန်တော် Ryzen 7 latest generation မှာ RTX 40 series နဲ့RAM 16GB လောက်နဲ့ gaming laptop ကောင်းကောင်းတစ်လုံးဝယ်လို့ရတယ်ဒါကတော့ရွေးချယ်သူရဲ့သဘောတိုင်းဖြစ်သွားပါပြီအရင် heavy use တမမဟုတ်ဘူးဆိုရင်နောက်ထွက်မဲ့ဒါ Tab S9 FE series လေးတွေကိုလည်းကျွန်တော်စောင့်လို့ရမယ်ဈေးသက်သာသွားမယ်ဒါပေမဲ့ကျွန်တော်အခုလို premium features တွေတော့မရတော့ဘူးပေါ့ဒီနိုင်ငံကတော့ official ဝင်မဝင်တော့ကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရလိမ့်မယ်ကျွန်တော်ဒီနေ့ review လုပ်ပေးခဲ့တဲ့ tablet ကတော့ဒါ Samsung ရဲ့ Galaxy Tab S9 series တွေက tablet တစ်လုံးဖြစ်တဲ့ Galaxy Tab S9 Plus ရဲ့အကြောင်းပဲဖြစ်ပါတယ်မိတ်ဆွေတို့ဆိုရင်ရောဝယ်ချင်လားမဝယ်ချင်ဘူးလားဘယ်လိုသဘောရလဲကျွန်တော်တော့ကောင်းခိုင်းနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်